ตามีเดียหรือสู้ๆเพื่อขยี้ตัวเลยสิอ่ะกูที่ไปจ้องสู้ขยี้เดียแหละมารู้มีตาสู้เลยแต่ในหน้าอีกด้านไปกูไม่อยากพูดได้รับเช็ดแต่ด้วยที่ขยี้เสียงว่ามารู้เส้นตาแก่แล้วพอตัวผู้ด้วยเพราะเนาะเราไปจ้องสู้เยอะจ้องนี่เยอะหลากหลายเลย promotion นี่เส้นนี่จ้าเราเพราะเนาะยังหลากเลยค่ะจ้าเรามีอะไรตัวเจ้าหน้าเลยไปมารู้เลยที่ขยี้เสียงด้วยมารู้ส่งแฟนไปอ๋อตัวเจ้าเลยเพราะเนาะปีเรื่องขยี้ตัวผู้ลงเงี้ยแต่คุณเนี่ยใช้สายไหลแต่แต่เรื่องสายมาจ้องหน้าจุ้ยเลยค่ะเพราะเนาะเอาอะไรเนี่ยมิงลาบาตัวก็มันนี่ กูตัวตุ้ยเลยไอ้ที่แต่เรื่องสายมาจ้องหน้าไปแล้วตัวไปก็ต้องเช่นเอาไอ้ที่ขยี้เสียงตรงทิ้งไว้เนี่ยส่วนไอ้แพ็กเกจอันนี้เนี่ยจ้าเราเอาอะไรส่วนกูเลยสิ่งที่ทำมันรู้อาซาส่งส่วนยังทำยาพูดตัวเมื่อส่วนแล้วไอ้ที่อันนี้พี่เอามารู้แพ็กเกจนี่เนี่ยเว็บตัวเก็บสามตัวเก็บแล้วเนาะ อามารู้ที่ขยี้เส้นหัวซาตัวละยังกงวันนี้เปียวนั่นแสดงยังนี่ยังนี่นั่นแสดงยังนี่ยังนี่อันนี้ทวดเดียดที่จะมานั่นแสดงยังนี่ยังนี่อันทวดเปียวที่เกิดว่าไปกูยังตัวละไอ้รอการเนี่ยตัวละพี่เจ้าตัวถ้ามึงเงาบ้าขยี้ตัวกูมันยังนี่เปียวไปสี่เส้นเนี่ยขยี้เส้นอาจารย์กูแบบอามารู้ตัวละต้องยังยังนี่มาไปจ้องสู้เลวอสี่เส้นปลาละเลยไอ้รอไอ้ที่ไปจ้องสู้เลวซาเลย เฉยมาแบบพิจารณาสุดแล้วมารู้เป็นยังมันเลยอาเดียวมันเลยอาเดียวเป็นเนี่ยที่มาต่อแต่ทราบเฉพาะหมู่อยู่จงด้วยลายอะไรบ่แต่ไม่มาต่อแต่ทราบสูบเป็นแม่มาต่อแต่ทราบสูบเป็นแม่ไอ้มาต่อแต่ทราบยาเลยต่อรอยอยู่เพียงแต่เนี่ยใช้แค่หมู่พิจารณาแก่ยาเลยอันที่เราว่าจะรอมารู้ไปกันไปกันเชียร์ในปีไปใส่กันในปีรอทวีปีรอต้องน่าน่าอีกว่าต้องน่าเราจะมาที่ สั่งเลยสปีบเอากันเมาตัวเลยไอ้สปีบเอากับปัตมาสปีบเอากันในปีเราทุกที่สปีบเอากูเป็นเลยได้มาแบบมารู้เชิงอะไรอย่างเลยจังอะไรอย่างเลยจังอะไรปีเราทุกที่สปีบเอาเนี่ยเมาเนี่ยเชิงโอ้เต็มมาจากกันมาแบบเมาตัวเลยปอนเนาะเอาแล้วเพื่อคะแนนเมาตัวละไอ้เชิงมาปีหน้ามาแก้ไม่รู้ปารู้แก้ไม่รู้ปารู้สุดละโอ้ยี่บ่อยปามาไม่เชี่ยวแต่งานลิลิตสิเว้ไอ้เว้นเจน่ามาเชี่ยกันก็เช่นเนาะอามาเลยยี่เดียมาไม่เอาตัวไม่เอาตัวปีเดียวมาอามาตัดที่ยาตัดที่ยาเปียยี่บ่เปลี่ยนปอเลยเช่นมาอามามียาวไกลไล่จานเนี่ยเปลี่ยนมีปอเลยเช่นมาจ้ารอจูเลยไปกูมาแปะเนี่ยแปะนี่เลยค่ะจ้ารออันนี้จูเลยเช่นอามิโอเลยแล้วมาจูเลยค่ะจ้าอามิโอเลยไล่เช่าอ๋อปอเนาะทำไมแต่ช่วงนี้จ้ารอไอ้ตั้งอาลีลีบอกงงลงสู้เปียวมีแต่นี่จ้าแต่นี่จ้าอามาอามิโอเก็บว่าจูซาดีเอาเยี่ยวเปลี่ยนเสมอโอ้ยี่เดียเปลี่ยนก็บ
ါတယ် life jacket ဝတ်ထားပြီးတော့အဲ့ဒီရေအောက်မှာကြံရေအောက်မှာကြံခဲ့ပြီးတော့အသက်ရှင်ပြီးတော့ဒဏ်ရာရလာတဲ့အဲ့ဒီကိုလှဝင်းကတော့ပြောပြလာတော့အမေကိုတော့သူဆွဲထုတ်ဖို့တော့စ조사သေးတယ်ဒါပေမဲ့ life jacket ကခံနေတာဖြစ်တဲ့အတွက်ဘေးမှာဆွဲထုတ်လို့ဟိုလွယ်လွယ်ကူကူဆွဲထုတ်လို့မရခဲ့ဘူးပေါ့နောက်သူကိုယ်တိုင်ရကြတော့ life jacket ကိုကဒုတိယဆက်လေးကိုပြောင်းတဲ့အချိန်မှာချွတ်လိုက်တာဖြစ်တဲ့အတွက်သူကတော့သူ့ခန္ဓာကိုယ်နဲ့ဘေးအပေါက်ကလေးကနေလွတ်လာတယ်လို့ပြောတယ်။ဟုတ်ဒါပေမဲ့အမေကကြာဆွဲထုတ်တဲ့ဆိုင်မှာ life jacket နဲ့တင့်နေပြီးတော့လုံးဝဆွဲထုတ်လို့မရခဲ့ဘူး။အဲ့လိုမျိုးသူရဲ့အတွေ့အကြုံကိုအမကပြောပြတယ်ပေါ့နော်။ပထမဆက်လေးရကြတော့သူတို့ဟိုဓာတ်ဆီနန်းနေထွက်တယ်ဓာတ်ဆီနန်းနေရမောင်းနေနေဓာတ်ဆီနန်းနေရတော့တစ်ချက်တော်တော်လေးကိုရတယ်နောက်ပြီးတော့ဟိုပြီးတော့အဲ့တော့နည်းနည်းလဲသူတို့တွေကတော့နှေးတယ်လို့အမတို့ခင်အမတို့ခရီးသွားအနေနဲ့ကတော့နှေးတာမြန်တာအမတို့တေချာမသိဘူးဒါဟိုတဘာဝပတ်ဝန်းကျင်ရှုခင်းဟောက်ပဲသိတာပေါ့နော်သူတို့ရဲ့ဒါသူတို့သွားနေကြသူတို့ကနည်းနည်းနှေးတယ်လို့သူတို့ကယူစားအပြီးတဲ့ခါကျတော့ဓာတ်ဆီနန်းနေရတဲ့ခါကျတော့သူတို့ကနောက်ဆက်လေဓာတ်ဆီနောက်စပီဘုတ်ဓာတ်ဆီကိုချိန်မှုအတွက်သူတို့တွေပြင်ဆင်နေကြအဲဒါမဲ့ပင်လဲကျွန်းတကျွန်းကိုရောက်ပြီးတော့မှချိန်လိုက်ရတယ်ဆိုရင်လူကစိတ်ကနည်းနည်းတော်သေးတာပေါ့ဟိုပိုတမျိုးအကွက်ကျတော့ပင်လဲတဲမှနေမယ်ဒီဘက်စပီဘုတ်ကနေပြီးတော့ဒီဘက်စပီဘုတ်ကိုဆိုတော့အရန်ကိုအန်ရရများတယ်နောက်ပြီးတော့ကျွန်းနေပါနေနဲ့လဲ
kata mew mahu penye bo. Asal, dekelo dah tinggal ku jalan masuk le, malu macam tu, tapi mau mahu naik mule, pin naik nabe. Tapi me, di lo piang lai bi, hobi kayi piang lai bi, pertama orang ama tiga laga, dongjong hidup ayu yen tua me, bi dek kaca lo, selongjong tua me, bi yen nausong semajong tua me lo tiga le. Dilo lelai ya le, lelai bila achei ma, ari dutia sali, dutia people ka, ayam achei ya, ayam piene, ayam mianne. Mian lu lang ama chan lu anwe le lang tau wia le ti le, ara jalo ama kuwa ku dari thami lai da bono, ayam mian lu aji ya so, patama sali mao ne, nong ne, longa madu lo. Ama kai ye miyai toa wu le, ame, di amena le tua oh bono di kayi se ha ameya tua cina le ame tua cina le pare nampio kore le di tanin ayu tain sulah lama ameya bu pengne pengcung suri le taya lapa pung le malu cijen le dekele oh di data kayi punyo bojo le oh bono agong lama ati san suri ha tua cina la cina la bo nama mida ame songsho mah pide tu yute ya cijo pelu pan pialu pialu mana mati ya dekhe. โอ้กูว่ากูแล้วกูแล้วมาอันนี้จังเปลี่ยนเปลี่ยนลูกเสียมาเส้นมาเท่ไหนมึงบ่เนาะโอ้กูมีสิ่งใหม่เลยไหมเยอะเยอะได้ยังที่ไม่อัดเต็มเปล่าตัวอัดเต็มมาบาลาแล้วสุดหรอโอ้ไปรู้มาโอ้พี่ตั้งรู้ไม่ยากเลยแกจะเต็มอยู่เพียงนั้น ทุกท่านเองก็มันนี่อันนี้เนี่ยก็รอไอ้ที่พี่เต้นนี่มาก็รอตัวอัตเชนเนี่ยรู้เลยเยอะพี่สิสุดแต่ช่วงช่วงตอนมือเรื่อยๆไอ้ที่ช่วงช่วงตอนมือเรื่อยกูพี่ยังอยู่ไปเรื่อยๆเลยแต่เป็นแม่อาม่าอาม่าอันนี้เนี่ยจ้ารอทุกท่านเองก็มันนี่เนี่ยอาม่าเนี่ยจ้ารอส่วนใหญ่ลงอันนี้ทำไปสิเลยโอ้พาลูกเต้นเนี่ยพาลูกอาเมเลสุราเอาเลยโอ้กูสะท้อนในตรงไม่พอเนาะแต่เป็นแม่มิงลาบากงมันนี่มิงลาบา ขยี้ตัวลงเงี้ยไหมถ้าเป็นแม่ตัวอามารู้อาซาอาซงตาวินอยู่แก่ขยี้ตัวลงเงี้ยไหมแต่เป็นแม่ตัวอามารู้ยังคงเป็นยาวปีอ่ะปูปีดาเรื่อยๆจะเนี่ยไปอ่ะจะเนี่ยเกิดสารมันเดียวอามารู้สะตัวลาเจนเลยไม่ชิวพงเนี่ยเลยไม่ชิวลูกคนเลยยังไม่เล่าแต่เป็นแม่เนี่ยมาหน้าอ่ะมาอินาบิวอินาบิวเดียวไอเนี่ยมาหน้าเนี่ยเปียอินาบิวเดียวสารออกมาแล้วพลายยาแล้วตัว ตัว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 เองเจอแล้วตัวอยู่ซาเลยแล้วตัวอะไรยีท่าเราเจอเลยนับปีแล้วพี่ได้จะอาซาซาอยากกงจ้าเจ๊แคมป์พี่ก็เนี่ยพี่ก็ยังเอาเปลี่ยนปุ๊บเองนายอยากเปลี่ยนปุ๊บไปเลยตัวอะไรพี่ก็ท่าเราเจอเลยแต่เป็นแม่อาซาสุอาม่ามาเปลี่ยนไม่เสียจะคุ้มใช่อาม่ารู้ที่ไปเกี่ยวกับยี่สิบต้องเต็งกว่าเนี่ยอาซาสุเวท่าเลยอาม่ารู้ก็ต้องรู้ยันเอาลูกเป๋มาไม่อยากเก็บไปส่วนใหญ่เลยไปเยอะอาซาเจ๊แค่ยี่ตัวเลยเช
တင်လားမဖြစ်တင်လားဆိုတာဒါအကုန်လုံးဟိုစဉ်းစားတတ်တဲ့လူတိုင်းကတော့သိကြလိမ့်မယ်လို့အမထင်တယ်။အမတို့ငွေကြေးဆိုတာလည်းပြန်ရခဲ့တာလည်းမဟုတ်ဘူး။အဲပြီးတဲ့အခါကျတော့သူ့ဘက်ကလည်းဘာမှဟိုရှင်းရှင်းပြောလို့ရှိရင်나ရေးအတွက်အာသုဘချတဲ့အချိန်나ရေးအတွက်လူမှုရေးရအောင်လာမေးခဲ့တာမျိုးမရှိပါဘူး။တကယ်ဆိုရင်အာနာပိုင်နေအနေနဲ့ကာယကံရှင်မိသားစုတွေကိုလည်းဆက်သွယ်တင်တယ်လို့အမထင်တယ်ဟိုဘာဖြစ်လို့လဲဆိုတော့ဒီဘိတ်ကျုံစုဘိတ်ဒေတာကဘိတ်ကျုံစုတွေကိုချစ်လို့လာလေတဲ့လူတွေကိုဂယုမဆိုင်ဘူးလို့အမထင်တယ်ဟိုဒါဆိုဒီအဖြစ်ပြက်ကဒါပထမဆုံးအကူမှဖြစ်တယ်လို့ပြောကြတယ်ပေါ့နော်လူသေးတာအဲ့လိုမျိုးခရီးသွားလုပ်နေဒီဘိတ်ကျုံစုတွေကိုအလဲအပတ်တွေမှာဒါပထမဆုံးဖြစ်တယ်လို့ပထမဆုံးလူသေးဆုံးမှုလို့ပြောကြတယ်အဲ့ဒါဆိုရင်ပို့ပြီးဂယုဆိုင်မသိမှုလားပေါ့နော်ဂယုမဆိုင်သိမှုလားဒီဒေတာကအာနာပိုင်းနေအနေနဲ့ပေါ့နော်အဲသူတို့အနေနဲ့ဟိုတိုက်ရိုက်အမဖုန်းနံပါတ်တွေလဲအမအဲ့မှာပေးထားခဲ့တာရှိတာပဲအမတို့ဟိုဆက်ပြီးတဲ့အခါကျလို့ရှိရင်ဘောပေါ့ကုမ္ပဏီနဲ့ဒီလိုတဲ့ကြာမှာဘလို့ဖြစ်တင်လဲအဲ့ဒါအခုဆိုရင်ဘိတ်ကိုလာဖို့အတွက်ကိုယုံကြည်ချက်ကနည်းနည်းနည်းသွားပြီကျုံးစုတွေလဲဖို့အတွက်ဆိုရင်စိတ်ထဲမှာလုံးဝမလဲရတော့ဘူးဒီဘိတ်ကိုမသွားခင်အမတခြားကော့တောင်းဘက်ကကော့တောင်းဘက်ကစပီးဘုတ်တင်နဲ့သွားတဲ့လူတွေချီအမသုံးသန်းကြည့်တယ်သူတို့ဘက်မှာဆိုရင်ကြိုတင်ပြီးတော့ဒီခရီးစဉ်တစ်ခုမသွားခင်မှာဆိုရင်
ခရီးသည်တွေရောအကုန်လုံး briefing ပေးတယ် briefing ပေးတယ်နောက်ပြီးတဲ့ခါကျလို့ရှိရင်ဟိုရေကူးကျွမ်းကျင်တဲ့ရေကူးကျွမ်းကျင်တဲ့လူ experience เนาะအတွေ့အကြုံရင်းတဲ့လူမျိုးတွေကိုပဲဒီမှာ guide အဖြစ်ထည့်ပေးတယ်အခုအမတို့နဲ့ပါလာတဲ့ guide ကလေး guide ကောင်လေးနဲ့မြန်မာလေးနဲ့ဆိုရင်သူတို့တွေဆိုအများကြီးငယ်တယ်အသက်20ကျော်လောက်တွေပဲရှိရယ်20ကျော်လောက်တွေပဲဆိုတော့သူတို့မှာ experience နည်းတယ်နောက်ပြီးတော့ဒီလိုအတွေ့အကြုံမျိုးမကြုံဘူးအဲ့တော့သူတို့မှာသူတို့ကိုယ်တိုင်ရုပ်တရက်ဒီလိုမျိုးဖြစ်လာလို့ရှိရင်ကယ်ဖို့ဆိုတဲ့ဟာကိုသူတို့မစင်စားနိုင်ဘူးပေါ့ဒါအသက်ငယ်တဲ့လူတိုင်းမှာဒီလိုအတွေ့အကြုံမျိုးဆိုတော့မရှိဘူးအဲ့တော့ဖြစ်တဲ့နာကခီးဒီ base ခေကျုံသူတွေကိုအလဲပတ်ထွက်ရတော့မယ်ဆိုရင်အတွေ့အကြုံရှိတဲ့လူရေကူးကျွမ်းကျင်တဲ့လူဒီလိုမျိုးကိစ္စမျိုးဖြစ်လာတဲ့ဆိုရင်အလွယ်ရေကူးကျွမ်းကျင်ပြီးကယ်နိုင်မဲ့လူတကယ်ဆိုရင်အမအမေနဲ့ဟိုအန်တီနဲ့ကိုကြံတဲ့လူတွေကကိုယ့်ဘက်ကိုရေပေါ်ပြန်ပေါ်လာပြီးတော့လွတ်မြောက်ခဲ့တာတွေပဲဘယ်သူမှအမတို့ရေထဲကနေကုတ်ကက်ပြီးဆွဲပြီးတော့တင်လာတဲ့လူတယောက်မှမရှိဘူးအမေနဲ့ဟိုအန်တီနဲ့ကိုဆိုရေကူးကျွမ်းကျင်တဲ့လူတယောက်နှစ်ယောက်လောက်ကသာတဖက်တဖက်စီကနေပြီးတော့အတင်းဆွဲထုတ်ပြီးတင်လိုက်လို့ရှိရင်သူတို့မှ life jacket ဝတ်တာဖြစ်ထားတာဖြစ်တဲ့အတွက်ရေပေါ်ပတ်ခနဲ့ပေါ်လာသူတို့ပြန်ပေါ်လာနိုင်တယ်အခုကလေဝမ်းပိုက်နဲ့ life jacket ရဲ့ပင့်အားနဲ့လေဝမ်းပိုက်နဲ့ကြားထဲမှာသူတို့တွေကအသက်ဆုံးရှုံးသွားရတယ်လို့ဖြစ်တယ်ပေါ့နော်အဲ့တော့ဘလိုမျိုးစီးပုတ်မျိုးတွေရောနဲ့ခရီးသွားတင်တယ်လဲဒါတွေကဟိုတွေးတောစရာဖြစ်လာပြီအမားတို့ဒီလိုမျိုးခရီးသွားလာခြင်းဟိုအခုနောက်ပိုင်းမြန်မာလူမျိုးတွေကတော်တော်များများခရီးသွားလာကြတယ်ဟိုခရီးသွားလာဝါသနာပါလာကြတယ်အဲ့လိုမျိုးမိသားစုလိုက်သွားတဲ့ပဲဖြစ်ဖြစ်ဘယ်သူမှသွားတဲ့ပဲဖြစ်ဖြစ်ပေါ့နော်ဟိုပြည်တွင်းခရီးသွားဘူးပဲဖြစ်ဖြစ်ပြည်ပခရီးသွားဘူးပဲဖြစ်ဖြစ်တိတိချာချာစုံစမ်းမှာမေးဝဲပါနောက်ပြီးတဲ့အခါကျတော့အသက်အာမခံအနောက်ခရီးသွားအသက်အာမခံပဲဖြစ်ဖြစ်အသက်အာမခံပဲဖြစ်ဖြစ်ပေါ့အဲ့ဒါတွေကိုလည်းကြိုတင်ပြီးတော့စုံစမ်းပါနောက်တစ်ချက်ကကြတော့အမတို့ဒီ Facebook နဲ့သွားတဲ့အချိန်မှာတာဝန်ရှိတဲ့လူတွေကမထွက်ခါခင်မှာဖြစ်နိုင်ခြေရှိတဲ့ဖြစ်နိုင်ခြေရှိတဲ့အသက်အနှရဲ့စိုးရိမ်ရမှုတွေနောက်ပြီးတဲ့အခါကျလမ်းခရီးမှာခရီးသည်တွေလိုက်နာရမယ့်ကိစ္စတွေနောက်တစ်ခုခရီးသည်တွေကိုဘလို့အနေအထားအနေနဲ့နေသင့်တယ်တကယ်လို့ကြုံလာခဲ့လို့ရှိရင်လည်းအသက်အနည်းနဲ့ကြုံလာခဲ့လို့ရှိရင်လည်းဘလို့ရင်ဆိုင်ရမယ်ဆိုတာတွေကိုပါကြိုတင် awareness အနေနဲ့ပြောပြထားသင့်တယ်လို့အမကတော့အဲ့လိုထင်တယ်နောက်အဲ့လိုမျိုးတွေလည်းလုပ်သင့်တယ်လို့ထင်တယ်